practice ก็แม้แต่ลงเนี่ยมาเลยไม่รู้เฉยๆเราบางทีสเกลนี่จะลามไปป่ะเนาะทีนี้หนูไม่อยากเลยซ้ํามาเลยสอนเนี่ยเป็ดมาสอนเนี่ยเป็ดมาสิสนาอ่ะเปียนเปียนทันแล้วทุบๆๆขึ้นมาทุบไปแล้วอาจารย์เราเลยตะไหนเราเตยลงนี่แหละแต่แม้แต่พักกูตรงเนี่ยแล้วก็เราอภัยตุยไปแล้วมาเรา practice นี้ลงได้ကျွန်တော်တို့အခုပေါ့နော်အခုလက်တလောပိုင်းမှာကျွန်တော် project ကြီးအဖွဲ့အနေနဲ့ရောအခုနှီးစပ်ဆုံးပေါ့ချက်ပူသချင်းရှိအောင်ကိုဟဲလေးနဲ့အဲဆိုထားတဲ့ချင်းပေါ့နော်အချင်းလေးရောတော့အဲမကြခင်ပေါ့ကျွန်တော် February လေးမှာချက်ပူချက်ပြမှတင်တယ်နော် February လောက်ထဲမှာအဲချင်းလေးနမရလဲစမ်းပါလေစော်နဲ့ပြတ်မှာဆိုတော့ဒီမှာကျွန်တော်တို့အရင်စုံညပုံစံလေးတော့တိတ်တော့မဟုတ်ဘူးပေါ့နော်နည်းနည်းအဲ့လို funny ပုံစံလေးနဲ့လည်းပြီးတော့ပေါ့နော်အခုလူငယ်တွေ့ကြုံနေတဲ့ပုံစံမျိုးလေးလူငယ်တွေ့ကြုံနေတဲ့ပုံစံလေးပါပဲခင်ဗျာအဲခင်လာအပြေးကြပါအောင်လို့ပေါ့ကွယ်လေးနဲ့တော့ဘာလို့ဆက်ဆက်ဖြစ်သွားလဲကွယ်လေးနဲ့ကြာပြီကြာပြီဆိုတော့ဟိုးအရင်နေရနော်ကျွန်တော်ဘယ်လိုပေါ့တချင်းအတူကိစ္စဖွဲ့ခဲ့ရကွယ်လေးနဲ့ကလားကျွန်တော်စကားပြောတာရှိအောင်နော်လုံမယ်ဆိုပြီးတော့သူနဲ့မတွေ့ကိုလည်းမအားဆိုတော့အဲနောက်ဆုံးကိုဗစ်ဖြစ်မှာပဲဒါစုံစည်းသွားပြန်လာမယ်ဆိုလမ်းငယ်ပေါ့တမမုံရင်လည်းမေးလိုက်ပါတော့မှားခဲ့တော့မှားရှုံးပြီအချင်းကအမှန်တော့ကျွန်တော်အချင်းဆိုပလန်ထားကြာပြီအမှန်တော့အဗန်အနေနဲ့ထုတ်လို့ပေါ့နော်ဒါပေမဲ့စိတ်ကစိတ်ဆန္ဒအရအရင်ပြင်းထန်လာတယ်ထုတ်ချင်တယ်ထုတ်လိုက်တော့အဲ့လိုမျိုးပေါ့နော်ပြီးတော့စဉ်းစားပလန်ကတော့အစတည်းကရှိပြီးသားပေါ့နော်အဲ့လိုမျိုးထုတ်ပြလာမှာဟုတ်ကာဝါဆောင်းဆိုတော့တရားကာဝါဆောင်းလေးဟုတ်ကဲ့မိုက်တဲ့ထုတ်တယ်ဟုတ်ကဲ့အကောင်ဆောင်တာခုနတချင်းလေးလည်းမဆိုးမဟိုဖြစ်တာကြာပြီလေအဲ့ကာပါလေးမလုပ်ဖြစ်တာကြာဆိုချင်းလေးလည်းအရန်ကြိုက်လို့အရန်လေးလည်းခန်းသားချမ်းနဲ့တိုက်ဆိုင်တော့အဲ့လေးဆိုဖြစ်တော့ထပ်ပေါ်တော့ရှိပါတယ်ကျွန်တော်ချင်းဆိုလည်းအာ never give up ချင်းဆိုလည်းအာ jewel နဲ့တော့ jewel ဆိုထားတဘောရှိပါတယ်အဘကလည်းနည်းနည်းအဲ့ဘောကလည်းထပ်ဖို့နည်းနည်းကြာအောင်ပဲကျွန်တော်ရိုက်ကူးရေးပါတခါတဲ့ PC ထွက်ချင်တာဆိုတော့အဲ February လောက်တော့ထွက်မယ်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းရှိပါတယ်ဗျဟိုဟာမုန်းတဲ့အင်အားဆွဲတခြင်းလေးကိုကျွန်တော်ဒီ2021မှာထွက်ဖို့ရှိပါတယ်ပထမတော့ဒီ December မှာထုတ်ဖို့ပဲဒါပေမဲ့နောက်နှစ်သစ်မှာပဲတခြင်းသစ်လေးနဲ့ဒါချပြချင်ပါတယ်ဟုတ်အဲကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒီလာပိုင်းထဲမှာ22ရက်နေ့ပေါ့နော် Juice ရဲ့ရာနှုန်းပြည့်ဆိုတဲ့ဒီ album ထဲမှာကျွန်တော်ထုတ်ဖို့တပုတ်ရှိပါတယ်ပြီးတော့ကျွန်တော်အရင်ကလည်းထုတ်ခဲ့ပြီးရဲ့အားတွေလည်းရှိပါတယ်ကျွန်တော်ဆိုလဲကိုရံရေးထားတဲ့ခြင်းတွေလည်းရှိထုတ်ဖို့ရှိရပါတော့ပါပြီးတော့ဟိုအခုမှ debut စလုပ်မယ်ပေါ့နော်ကောင်လေးရဲ့ဟိုအဲ့ဒါတခြင်းတပုတ်ကိုလည်းကျွန်တော် featuring အနေနဲ့လည်းပါဝင်ထားပါတယ်အဲ့ဒါလည်းမကြခင်ထွက်လာတော့ပါတော့ဒါပေမဲ့ covid ကာလဆိုရိုက်ကူးရေး PC ဆိုတော့နည်းနည်းတော့ကြောင်းမယ်ပေါ့နော်အဲ့ဒါတွေလည်းရှိပါပြီးတော့ dance cover လေးလည်းရိုက်ကူးရှိပါအခုတော့ဒီကာလမှာတော့အများဆုံးအဖြစ်ကတော့ကျွန်တော် stay home နေရများတယ်ဒါပေမဲ့အဲထဲမှာကျွန်တော်တို့ကတပတ်ကိုကျွန်တော်3ရက်တက်မှတ်ပြီးတော့မှကျွန်တော်တို့တွေပေါ့နော်ဘာဖြစ်လို့ဆိုတော့ဟို practice ကအများနဲ့လုပ်နေရမှာလေမဟုတ်လို့ရှိရင်ကျွန်တော်ဘာဖြစ် scale တွေကြာလာမယ်ပေါ့နော်အဲအားကြောင့်ကျွန်တော်အားကြောင့်ကျွန်တော်တို့တွေတနင်္လာတော့ stay home နေတယ်ဒါပေမဲ့တပတ်ကို3ရက်လောက်ကတော့အဖွဲတွေ့ပြီးတော့မှကျွန်တော် practice လေးလုပ်တယ်ခင်ဗျာပြီးတော့တခြားအခုမပိုင်ဘူးနော်တချို့ online show လေးတွေ online အဲ့လိုပေါ့နော် live လေးတွေအဲ့ဟာလေးတက်ကူးရေးလေးအဲ့ဒါလေးရှိရပါ